ဒီဗီဒီယိုကြည့်ပြီးသွားရင်ခင်ဗျားတို့မြေပုံပြေးကြည့်ကြတော့အဲ့ဒါဘာလို့ဆိုတော့ကျွန်တော်တို့တော်လန်ရေးဘလောက်အထိခကြီးရောက်နေပြီတော့နေပြီးတော့ဘယ်အချိန်ကြမလို့နေပြီးတော့ကြဖို့ဘလောက်ပဲတဲတဲလေးလိုတော့တော့ဆိုတဲ့ဒေတာကိုခင်ဗျားတို့တော့ပြောကြည့်လိုက်နေပြီဥစ္စာပေါ့နော်မြေပုံတော့ကြည့်လိုက်တော့နေပြီးတော့သူကပြောနေသူရဲ့အဓိကခံစစ်စီရင်နေကားထားတယ်အဓိကခံစစ်စီတော့ကျွန်တော်အလွယ်ပြောကြအောင်ဘန်ကာလေးကိုပေါ့အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့နေပြီးတော့လုံခြုံရေးစီးပောက်သွားပြီလို့အချက်လက်နဲ့တကွပြောပြထားတဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဦးရီမွန်းကလည်းမြန်မာနိုင်ငံရဲ့မြို့ပေါင်း350မြို့အနက်စစ်ကောင်စီထိန်းချုပ်ထားတဲ့မြို့မှာ68မြို့သာရှိတော့ပြီးစစ်ကောင်စီရဲ့နောက်ဆုံးလေးတွေကအားလုံးရဲ့မျက်စိရှိကိုရောက်လာနေပြီလို့ဩဂုတ်10ရက်မှာပြုလုပ်ခဲ့တဲ့ပြည်သူများသို့အောင်စကားစီစဉ်မှာပြောကြားခဲ့ပါတယ်။ဒါကြောင့်နေပြည်တော်ကိုကာကွယ်ထားတဲ့ကာကင်အားလုံးကျူးပေါက်သွားပြီးမူနေပြည်တော်လုံခြုံရေးစီးကျူးပေါက်သွားပြီလို့ယခုလိုတွက်ပြသွားတာပါ။တော့ဘယ်အချိန်ကြမလို့နေပြည်တော်ကြားဖို့ဘလောက်ပဲတဲတဲလေးလိုတော့တော့ဆိုတဲ့ဒေတာကိုငါတို့တော့ပြောကြည့်လိုက်နေပြီ။ဟုတ်သားပါတော့။နေပုံတော့ကြည့်လိုက်တော့နေပြီးတော့သူကပြောနေသူရဲ့အဓိကခံစစ်စီရင်နေကားထားတယ်အဓိကခံစစ်စီတော့ကျွန်တော်အလွယ်ပြောကြအောင်ဘန်ကာလေးခုပေါ့ဗျာဆိုတော့နေပြီးတော့ရဲ့ကျွန်တော်တို့အပေါ်မှာမိထီလာရှိတယ်ဒီဘက်မှာကျွန်တော်မကွေးရှိတယ်အဲ့ဒီလိုမျိုးဒီဘက်ကိုပြန်ဆင်းလာတဲ့အခါဒီဘက်မှာနေပြီးတော့ဒီဘက်မှာကျွန်တော်လိုက်ပေါ်ရှိတယ်ဒီဘက်အောက်မှာတောင်းမှုရှိတယ်ဆိုတော့အဲ့ဒီမျိုးလေးမျိုးကနေပြီးတော့မကြောက်ဘူးလို့အဓိကခံစစ်ထားတဲ့အနေထားတော့မကွေးမှာကပ္ပစားတွေထုတ်လို့ရည်ပါရင်အဲ့တော်တော်ခံနိုင်မှာရှိတယ်မိထီလာတော့တက်တက်အားကောင်းတဲ့အနေမြင်ပေါ့နော်တောင်းမှာတောင်းပိုင်းတိုင်းဖြစ်ထန်တာအကျိုးကြီးရှိတယ်သူတို့တော်လိုင်းအစမှာတတိလက်လွတ်ဆုံးရှုံးလိုက်ရတာကကရင်နီလို့ကျွန်တော်တို့အခုပြောနေတဲ့ကြားပြီနဲ့တော့ကြားပြီနဲ့မှာကျွန်တော်တို့ live ပေါ်ကျွန်တော်တိမ့်အောင်တိမ့်ခဲ့တယ်တိမ့်ခဲ့ပြီးတဲ့ခါကျတော့မှသူတို့ဘက်ကနေပြီးတော့မှလူလူထဲမှာထည့်တဲ့စိုက်ဝါးတွေနဲ့ပြီးတော့နှစ်ကြားဒီကြားကရင်နီပြီးနေတော်လိုင်းအဖွဲ့တွေကလူလူကိုငဲ့ညာတဲ့အနေနဲ့ကျွန်တော်ပြန်ဆုပ်ပစ်ထားနေတာပဲရှိဒါပေမဲ့ကျွန်တော်တို့ရဲ့တော်လိုင်းကြီးကောင်းဆောင်တော်တော်များများနဲ့တော်လိုင်းကြီးဘက်ကိုရက်တည်ရဲ့အမှုပညာရှင်တော်တော်များများဆိုရင်ကရင်နီပြီးနေထဲမှာပြောအောင်အခုအခြေချနေထိုင်တဲ့အနေအထားမျိုးတော့ဖြစ်နေပြီအဲ့အနေအထားမျိုးရှိတဲ့ခါကျတော့ကျွန်တော်တို့တွက်လို့ရတာကဘာလို့ဆိုတော့ right call ကိုသူတို့ရဲ့ခံစစ်စီအနေနဲ့တုံးလို့မရတော့အဲ့ဒါကြာသွားပြီဆိုတော့သူတို့ကတုံးခုကြံနေတယ်တုံးခုကြံနေတာကဘာကြံနေအောင်ဆိုတော့တောင်းမကွေးမိတ်တီလာဆိုတော့တောင်းမကွေးမိတ်တီလာဆိုတော့ကျွန်တော်တို့ကတောင်းကိုတစ်ချက်ပြန်ကြည့်မယ်တောင်းကတောင်းပိုင်းတိုင်းစစ်ထားလာကြုတ်ကြီးထည့်ထားတယ်ဒါပေမဲ့ပြီးခဲ့တဲ့ရက်ပိုင်းမင်းအောင်လိုင်းမလာခင်ကျွန်တော်တို့ဒီတောင်းကိုလေတက်တယ်ကိုကျွန်တော်တို့ရှော့လိုက်တော့လည်းပြစ်တယ်မင်းအောင်လိုင်းလာပြီးတော့မှတရက်နှစ်ရက်နေတော့တစ်ခါထပ်ပြီးတော့ကျဲလိုက်တာဒီတဲ့ခင်ဗျားတို့လည်းသိပြီးသားပဲပြီးခဲ့တဲ့ရက်ပိုင်းမှာအကြီးကျယ်เนาะဆိုတော့စစ်သား၈ရောက်လောက်တည်တယ်ဘုံမူကြီးတွေပါပါတယ်ပြေးသွားတယ်ပေါ့နော်ဆိုတော့အဲ့ဒီအနေထားရှိရင်ရှိတော့အဲ့ဒါဘာလို့အဲ့လိုလုံးလို့ရနေလဲဆိုတော့ကျွန်တော်ချက်ပြောပြမယ်တောင်ငူကိုကျွန်တော်တို့ကအဓိကတိုက်ဆီရမလုပ်ဘူးတောင်ငူရဲ့ဟိုဘက်မှာဒီတောင်ပိုင်းစစ်တပ်သားကြုံနာမှာကန့်နေတဲ့ရေးတာရှိရှိအဲ့ဒီရေးတာရှိဂျောပေါ်မှာကျွန်တော်တို့ကပြောဆိုရင်အင်အားအလုံးကြီးနဲ့ရှိတယ် PDF အင်အားလုံးကြီးနဲ့ရှိတယ်ဆိုတော့အဲ့ဒီရေးတာရှိဂျောပေါ်မှာ PDF အင်အားဘာလို့ရှိနိုင်လဲဆိုတော့အဲ့ဒီရေးတာရှိကနေပြီးတော့မှအပေါ်ကိုဒီဘက်ကိုကျွန်တော်တို့တက်သွားလိုက်ရင်ကျွန်တော်ခုနကဒီဟိုဥစ္စာပေါ့နော် live တို့လိတ်တူလို့ဆိုတော့ကရင်နီပြည်နယ်တွေကိုရောက်ပါတရားပြည်နယ်တွေရောက်ပါတရားပြည်နယ်ရဲ့အချိတ်အဆက်ဖြစ်နေတဲ့အတွက်ကြောင့်မလို့ပြောလို့ရည်သာရှိရပြောလို့အားကောင်းနေတာဆိုတော့ကျွန်တော်တို့ကတောင်ငူကိုဖျက်ချထားခဲ့လို့ရတယ်ကျွန်တော်တို့ကတောင်ငူကိုဖျက်ချထားခဲ့လို့ရတယ်ဆိုတော့တကားအပြင်ပြောနေရမှာမဟုတ်ကျွန်တော်တို့အပြင်ပြေအဲ့ဒီတောင်ငူလေးတက်စကန်ကြီးကိုအပြင်ပြေရှော့လိုက်တော့တော်တော်ပြင်ခင်ဗျားတို့လည်းပြီးမယ်လေဆိုတော့အဲ့ကကျတော့တောင်ငူအပေါက်ကလည်းတို့မကင်နိုင်တော့ပြီးခဲ့တဲ့ရက်ပိုင်းကမင်းအွန်လိုင်းကတောင်ငူမြို့လေးကိုတွားတယ်ဆိုတာကတောင်ငူမှာခံစစ်ပြင်လို့ရအောင်နေပြီးတော့မကြည်အဲ့ဒါနေပြီးတော့မကြည်ခံစစ်ပြင်လို့ရအောင်တွားတာဆိုတော့ဒါပေမဲ့သူဘယ်လိုပဲတွားအများတော်ဖြင့်ဟိုစားလည်းရှိသေးတယ်ဗျ။ဟိုတော့တောင်ငူလူကြီးတော်များလာပြီးွားရင်အဲ့လူကြီးပြုတ်တာများဒါမှမဟုတ်သေးတာလည်းများတယ်ပေါ့နော်။ဒါကတော့တမိုင်းဆင်တက်ရှိခဲ့တဲ့ကိစ္စပေါ့နော်။တိုက်ဆိုင်မှုပေါ့ဗျ။ကျွန်တော်ယုံရှင်တွေပေါ့။ဒါကတော့တိုက်ဆိုင်နေတဲ့အတိုင်းတော့ပြောပြ။တော့ပြီးတော့အဲ့ဒီအကြောင်းတရားတွေပို့ခိုင်းမှာကတောင်ငူရဲ့အဲ့ဒီခုနကကြားပြီးနေပြီးနားမှာတပ်မဟာနှစ်ရှိတယ်။ကျင်းယူတပ်မဟာနှစ်ရှိတယ်။တပ်မဟာနှစ်ရဲ့ဘီနားမှာကဲ့ရ။ကျွန်တော်တို့ဥထာတော်ကနေစပြီးတော့မှာကျွန်တော်မဟုံးမရောက်ခင်တော့ကနေစပြီးတော့မှာကျွန်တော်တို့ဒီဟိုစားမှာပေါ့တပ်မဟာ၃နှစ်မြည်ပေါ့နော်။ကြောက်ကြည့်ပေါ့နော်။တော့ညောင်လေးမြင်ခဲ့ရ။ဆိုတော့အဲ့ဒီအနေထားကညောင်လေးပင်ခင်ရတော့ကရင်ဘက်ကညောင်လေးပင်ခင်ရလို့တတ်မှတ်တာကျွန်တော်တို့ဘက်ကတော့အဲ့လိုမတတ်မှတ်ဘူးပမာအခေါ်ကတော့ဒါပေမဲ့ကရင်ကတော့ညောင်လေးပင်ခင်ရလို့တတ်မှတ်တယ်ဆိုတော့တတ်မှတ်ဟာ3တတ်မှတ်3ရအောင်မှာတတ်မှတ်5ဆိုတော့တတ်မှတ်1တတ်မှတ်3 5 2 5 3 2 5 3 2ထိုင်လာတယ်တက်ဆက်ထဲမှာကြားပြီနေရှိဆိုတော့အဲ့နားမှာကျွန်တော်တို့ကတောင်းငူကျွန်တော်တို့ကမှုစရာအောင်မလုပ်ကြားပြီနေဘက်က live call မျိုး live call ကိုသူတို့ခန့်စစ်စီနေပြီးတော့မကြိုက်ခန့်စစ်စီအနေနဲ့တောင်းလို့မရတော့ဘူးအဲ့ဒီလိုနီးလူပဲပြောလို့တောင်းငူလည်းတောင်းလို့မရတော့ဂျားထဲမှာပြောလို့တောင်းငူနဲ့နေပြီးတော့ဂျားထဲမှာမျိုး5 6မျိုးရှိတယ်ဒါပေမဲ့ဂျီလာရှိကဟိုလာပေါ့ကျွန်တော်အားကောင်းတိောက်ထားတဲ့အနေအထားမျိုးဖြစ်ပြီးတော့မှာဒီဘက်က KNU တက်မှာနေကရင်ကြီးရထောက်ပံ့မှုခိုင်မာရတာကျောသူတို့အပေါ်ခွဲတက်ရအောင်ခွဲတက်ရအောင်မယ်ဆိုတဲ့အခါကျတော့သူတို့ဒီဘက်ထဲမှာပါရှိတော့မကွေးရှိတယ်ပြီးတော့ဒီဘက်ထဲမှာမိထီလာရှိဆိုတော့မိထီလာကတော့တော်တော်အားကောင်းတဲ့နေရာကျွန်တော်တို့လည်းအခုထိသွားပြီးတော့မှာတိတ်ပြီးတော့မှာထိုးတာဆိုတာတိတ်မလို့ပါဒီနေရာကတော့မကွေးရကျွန်တော်တို့သိရတဲ့အချိန်မှာမကွေးနဲ့စကိုင်းအရန်ကြမ်းနေတဲ့နေရာမျိုးပေါ့နော်ဆိုတော့ပြီးခဲ့တဲ့ရက်ပိုင်းမှာကျွန်တော်တို့မန္တလေးအခုထိလည်းမန္တလေးကိုချမယ်မန္တလေးကိုနှတ်မယ်မန္တလေးကိုတောက်မယ်ဘာလို့မန္တလေးသိမ့်မယ်ပေါ့ဗျာတော့မန္တလေးထဲကဘောမတွေကလည်းပြောနေမန္တလေးမြို့ထဲမှာဆင်မဖြစ်ရတဲ့အတွက်ဆိုပြီးတော့မှာ
စံနှပြဝဲတွေပါလေလို့ပေါ့နော်နည်းနည်းတော့ပြောင်းပြန်ကြီးဖြစ်နေပါပြောင်းပြန်ကြီးဖြစ်နေလို့ကျွန်တော်တို့အရင်တော့စံနှပြဝဲနဲ့နိုင်ငံတော်ရဲ့နိုင်ငံတော်ကဒီနိုင်ငံကြီးကိစ္စတွေကိုညှိနှိုင်းမှုအတွက်ကိုတောင်းဆိုခဲ့တာကျွန်တော်ပြည်သူတွေတောင်းဆိုခဲ့တာအခုဟိုလာစစ်မဖြစ်လက်နက်နဲ့မဟုတ်ဘဲနဲ့ပြောလို့နိုင်ငံကြီးကညှိနှိုင်းမှုစံနှပြပြီးတော့မှတောင်းဆိုနေတာစစ်တပ်ကပြန်ဖြစ်နေရည်လေးရည်ချင်တာအဲ့ဒါမှမဟုတ်တော့ဒီကောင်တွေတွေးယူတွေးတန်းတွေဖြစ်နေပြီဆိုတော့ပြတာပေါ့နော်ဆိုတော့မန္တလေးကိုမင်းအောင်လိုက်သွားတယ်သွားပြီးတော့တိတ်မကြဘူးမန္တလေးကိုကနာလေးကခဏလေးအမျိုးနာမည်ကျွန်တော်မေ့ပါတယ်အဲ့ဒါကိုအဲ့ဒီနေ့မှနေမှာတိတ်ပြလိုက်တယ်ဆိုတော့အဲ့ဒါမကွေးတိုင်းနဲ့မန္တလေးတိုင်းနဲ့မှာပေါ့နော်ဆိုတော့အဲ့ဒီအပြင်ကိုကျွန်တော်တို့ကပြောဆိုရင်ဟိုးစာကစစ်ကမန္တလေးတိုင်းကိုတိုက်ရိုက်မလာဘဲနဲ့မန္တလေးတိုင်းကိုတိုက်ရိုက်မန္တလေးတိုင်းကိုမတိုက်ဘဲနဲ့ကျွန်တော်တို့မကွေးတိုင်းဘက်ကိုကျွန်တော်တို့ဒီဟိုးစာပေါ့နော်စစ်ပွဲတွေကရောက်သွားတယ်ရောက်သွားတယ်ဆိုတော့တခြားကြောင့်မဟုတ်ဘူးကျွန်တော်တို့မှမဟုတ်ဘူးကျွန်တော်တို့ကောင်းဆောင်နေလဲမြင်ပြီးတာပဲနေပြီးတော့ဘန်လိုကာထားတော့မဟုတ်ဘန်ကာလေးခုလို့ပြောရမှာမနေပြီးတော့မကြည်သေးသူတို့ဘန်ကာလေးခုရှိတယ်မကွေးမိတ်တိလားလိုက်ပေါ့တောင်းပေါ့နော်ဆိုတော့သူတို့ကနှစ်ခုကိုအခိုင်အမာသူတို့ကင်နာဖို့လိုအပ်နေတယ်ပေါ့နော်ဆိုတော့အဲ့ကြတော့သူတို့မဟိုးထားအောင်သူတို့မကွေးကိုသူတို့ကာဖို့သူတို့ကြိုးလာမယ်မန္တလေးတိုင်းကိုသူတို့သွားတယ်ပေါ့နော်ဆိုတော့ဒါပေမဲ့မဖြစ်နိုင်တော့ဘူးဒီနေ့ဆိုရင်ပဲကိုကျွန်တော်တို့ပြောဆိုရင်မရရအပေါ်ကပြင်းဦးလင်အပေါ်ကပေါ့နော်ပြင်းဦးလင်နဲ့နောင်ချိုကြားတဲ့ကကျွန်တော်တို့ပြောလို့တောင်းခန်းဆိုတဲ့အမြောက်တဲ့စကန်၃ခုကိုတိမ့်ပိုက်လိုက်နောက်ထပ်အကြီးဆုံးကျန်အကြီးဆုံးတော့မဟုတ်နောက်ထပ်စကန်တစ်ခုကျန်နေတယ်အဲ့ကောင်လည်းကျွန်တော်တဝက်လောက်တင်းထားနိုင်ပြီလို့ပြောတယ်ဆိုတော့အဲ့ကောင်ကနောင်ချိုရက်တော့လန်ကြားထဲမှာရှိတာတော့အဲ့ဒါကိုအခုဒီဗီဒီယိုခင်ဗျားနားထောင်ကြည့်ပါခင်ဗျားမြေပုံသွားပြေးကြည့်မှကျွန်တော်မပြောရဲဆိုတော့ခင်ဗျားသိချာသိမှာပေါ့နော်ဆိုတော့အဲ့ဒီအနေအထားမျိုးရှိတယ်ရှိတဲ့ခါကျတော့နေအိုးထောက်လည်းမင်းမျိုးလည်းတင်းကြံမလို့အိုးထောက်လည်းမန္တလေးကိုလည်းတင်းကြံမလို့ဘာပဲလုံးအောင်တော့အဲ့ချုပ်အုတ်ချုပ်ကြီးပြက်ပြားသွားအောင်ပဲလုံးတော့အပြင်ကကျွန်တော်တို့ပြောလို့စင်ကြေပုံလေးကလနာလေးမြွာလေးတွေကိုကျွန်တော်တင်းလိုက်မယ်ပြီးတဲ့ခါကျတော့မြို့ထဲမှာရှိနေတဲ့စစ်ကောင်စီတပ်သားတွေစိတ်ကြောက်ကြရစစ်ကောင်စီကိုတာဝန်ထမ်းဆောင်နေတဲ့နန်းစီရီယံကြီးရောက်ခဲ့ပြည့်ပြီးတော့မှပြောဆိုရင်အခုဆိုရင်မန္တလေးမှာတိုင်းယုံနေမထားတော့ဘူးမန္တလေးဟိုလာနေပြီးတော့ပြောင်းကုန်ဆိုတော့သူတို့ရဲ့အုတ်ချုပ်ရေးမကန်တဲ့ဆင်ဘီဝေဂရီစီယံကြီးကြီးပြတ်သွားတာပဲဆိုတော့မန္တလေးကိုသူတို့ပြောဆိုရင်မန္တလေးကနေပြီးတော့မှသူတို့သခိုင်းဟိုလာမကွေးကိုပြန်ပြီးကယ်နိုင်မှုဆိုတာမဖြစ်နိုင်ဘူးမကွေးသူတို့ရဲ့ဘီဝါအကြောက်ကိုကြောက်ဆိုတော့သူတို့ကတွားเสียရဆိုလို့ဘာပဲရှိရင်တော့မိတ်တီလာပဲရှိအဲ့မိတ်တီလာတော့ဘလို့တိမ်းလုံးဒါမှမဟုတ်ရင်စစ်တိုက်တယ်ဆိုရင်ထွက်လန်တဲ့တခုတော့ပေးရတယ်အပိတ်ကြီးတိုက်လို့မရဘူးစစ်တိုက်တယ်ဆိုတော့အမြဲတမ်းပေါ့နော်ဘယ်ဘက်ကမှတိုက်တိုက်ထွက်လန်းတစ်ခုပေးရထွက်လန်းပေးလိုက်တဲ့အခါကျတော့မှဒီကောင်တွေကကျွန်တော်တို့ကိုပြောလို့ကြောင်ပိတ်လိုက်တဲ့ခွေးလို့ပြန်မကိုက်တော့ဘဲနဲ့ထွက်လန်းရှိပါလားဆိုတဲ့စိတ်နဲ့ပျော့ပြီးတော့ထွက်သွားတော့ဆိုမိတ်ဒီလာကအဲ့လိုပေးထားတယ်လို့ကျွန်တော်တို့ထင်တယ်ထင်တော့ဒီတော်လန်ကြီးရဲ့အနေထား viewer အနေထားကိုကျွန်တော်ဒါပြောဆိုရင်ဟိုအသက်ကျွန်တော်လာပြီးတော့မှဒါရှင်းပြတာပေါ့နော်ဆိုတော့အဲ့ဒီလောက်ကြီးဒီအဲ့ဒီ link မြို့လေးမြို့ကိုကျွန်တော်တို့ကအပိုင်ဝိုင်းပြီးတော့နေပြီးတော့တိုက်လိုက်ရင်ရနေရပါဖြစ်လို့ကျွန်တော်ရှမ်းပြီးမြောက်ပိုင်းလို့အပေါ်ကကျွန်တော်တို့စကိုင်းတိုင်းလို့ပေါ့နော်အဲ့ဒါတွေကိုတိုက်နေတော့ဆိုတဲ့အခါကျတော့ဒီကောင်တွေကိုပြောလို့အဲ့ဒီထွက်လန်းနေမပေးချင်လို့အဲ့ဒါတွေကိုတိုက်နေပေါ့နော်ကျွန်တော်အဲ့ဒီနားမှာကျွန်တော်ပြောစရာရှိတယ်အဲ့ရောက်ဒီမှာတောင်ကြီးရှိတယ်လို့ဟိုဆာတို့ဟိုတောင်ကြီးမျိုးရှိတယ်အဲ့ဒါလေးမှာနေပြီးတော့နေလို့အပေါ်ဘက်ကိုထွက်လို့ရတောင်ကြီးမျိုးရှိတယ်တောင်ကြီးကိုတော့ထိလို့မရအောင်တောင်ကြီးက SSA ရဲ့နေမြေ SSA ကပြောလို့ရင်ဝင်လာမှတိုက်တာယူချင်ဆိုတာဆောင်းနေတာသူ့နေမျိုးထိန်းထားပြီးတာအဲ့ဒီလိုပဲကျွန်တော်ဒီဘက်ထဲမှာအဲ့ရောက်ပြီးနေပြီးတော့နေဒီဘက်ပြီးကိုထွက်လို့ရတယ်ဆိုတော့ပီမျိုးကိုဘာလို့မသိနေအောင်ဆိုတာပြောလို့ရပီကိုတော့သိလို့မရဒါတော့ပေါ့နော်ပီကိုဒီကောင်တွေဘာလို့မဆုတ်သွားတော့လို့ပြောလို့ရဒါပေမဲ့ပြီးတော့သောက်သွားလို့မရဘူးပီကနေပြောမှာပီပေါကောင်းလန်းဟိုဘက်ကိုထပ်ပြီးတော့မှတက်လိုက်တာ ਨੇ ပြောဆိုတောင်ကုတ်ကရခိုင်ပြီ ਨੇ ဆိုတော့ပီနဲ့ရခိုင်ပြီ ਨੇ ကချိတ်ဆက်နေအဲ့ဒီအနေအထားမျိုးဖြစ်နေတော့ဒီမင်းအောင်လိုင်းခွေးတခုကြောင်ပိတ်မိနေပြီကျွန်တော်ဘက်ကအချိန်မဲလို့လာဒါကြောင့်မို့သူကသူ့အဖေတယောက်ကိုဒီနေ့ဆိုရင်ပြောဆိုတော့ DNA လေးကိုစစ်တိုက်တာရက်ပေးဖို့ပြောဆိုအနုနီအကျန်းကြီးပေါ့နော်ဆိုတော့တန်တမန်လုံးဝမဆိုင်တဲ့နီးလန်းနေတော့မှတယောက်ကဝင်ဖက်ဆွဲရတဲ့အနေအထားမျိုးဖြစ်နေဒါဟာကျွန်တော်ပြောမယ်ဒီကောင်တွေအတွက်နောက်ဆုံးခင်ကောင်းကျင်နိုင်ရင်းနဲ့နောက်ဆုံးကစားကွက်ပဲဖြစ်တယ်ဆိုတော့ကျွန်တော်ပြောနေတဲ့အတိုင်းပဲမင်းအောင်လိုင်းရဲ့နောက်ဆုံးနေ့ရက်များနဲ့နေပြီးတော့မကြရီးခန့်စစ်စီကပေါက်သွားပြီလို့ကျွန်တော်ပြောတယ်